เนาะโอเคအခုဒူရစ်ကနော်ဒူရစ်လည်းဒီတိုင်းပါပဲတက္ကမကြီးရှိမဲ့နေရာကနေသူ့အခြေတိုင်းပေါ့နော် projection ပြကြလာတယ်ကျပြင်းသူ offset လုပ်မယ်ပုံ5ပြင်းတော့ခုနှစ်ပြင်းသူမို့ရစ်ပြီးချောက်ပါတော့ဟုတ်ပြီ ပြင်း offset တပင်းချောက်ဘူးအန်တာတပင်းချောက်ဟုတ်ပြီချောက်နော်ကျပြင်းအဲချောက်ကလေးအောင်ယူမယ် PL အန်တာဟိုဒီမှာထားလိုက် PL အန်တာကိုထားထားနော်ဟုတ်ကဲ့ပြင်း O အန်တာ2အန်တာထားပြီးထားရတယ်ဒါလည်းဒီကောဒီတက်ကဲဒါလည်းဒီမှာလဲဆက်ဆွဲရလိုက်တယ်ဟုတ်ပြီနော်ဟိုမြဲပဲထင်းတဲ့နည်းအကုန်လုပ်တယ်ဟုတ်ပြီနော်ဒါလည်း over dot 1 and dot 2အဒီလိုဝင်လိုက်တယ်ဒီလားဟုတ်ပြီဟုတ်ပြီငါမလိုတာတွေကိုလိုက်ရှင်းရတော့ကြည်ရပြီးလို့ enter ဆက်ချက်နှိပ်လဲဒါရပါပြီဖြတ်လိုက်ရအောင်နော်အားဒါလိုကြည့်ပါရနော်ကျပြီပါလို့မလဲဒကာမကြီးပါเนาะโอเคဆက်စရင်ခဏပေးရမယ်ဒိုးလေးရောက်ပြီလေဘာကြီးစီရတာဘာစကောနာစကောလေးရောက်ရယ်ထားပါကျပြီ offset လေးလဲမှာเนาะပုံမှန်ပဲဒကာရဲ့ဆိုရင်လေးလဲမှာလောက်ပေးလိုက်တယ်ဟုတ်ပြီကဲပြင်းအတူတူအလဲမှာပန်းတော့ခဲ့နော်ဒါလည်းအနည်းဆုံး၄လက်မှလောက်ရှိရမယ်ဟိုဘက်၂လက်မှဒီဘက်၃လက်မှနော်ဟုတ်ပြီဘယ်ဘယ်မောက်တွေပြန်ဆွဲကြည့်ရလားဆွဲကြည့်ဆွဲကြည့်ရေလက်ဆန်းတော့ဟုတ်ပြီပြန်ဆွဲကြည့်ရောဟုတ်ချမ်းဒါဆက်ကြည့်ပြီးတော့ကိုယ်နားပေါက်ကြမှာရှိတဲ့ဒီမောက်တွေဆွဲကြည့်နေဟုတ်ပြီကဲပြင်းဆိုပါစို့အဖို့မှန်ဆန်ထည့်မယ်ဆိုဟုတ်ပြီထားခဲ့နော်ပြီးလဲဟာအဲ့ဒါကိုဒီဇိုင်းလေးထုတ်ချင်တဲ့ထုတ်ပေါ့နော်ဟိုအန်တာပါတဲ့အခုစိတ်ကြိုက်ပါပဲနော်ဒါမှန်ဆန်ပါနော်စိတ်ကြိုက်ဆိုလည်းတအားမကွန်တော့လုံးတယ်လို့ပြောရကပ်နော်ငါဟုတ်တာပြောလို့ကိုတံပန်းဒီကားလေးကပြောရတာကျူလာဘုရားငါကပြီးငါပုံစံပြမှာငါလုပ်တဲ့ငါဆဲတဲ့တပတ်လုံးလိုက်ရလက်ဝင်သွားပြီဟုတ်ပြီဟိုလုံးတာလုံးပေါ့နော်အားမကွန်ပလိုက်တယ်မလူရပဲနဲ့အချိန်ကျန်ကြဘူးဟုတ်ပြီ offset ဒါဆိုရင်မတက်ကိုရအောင်နော်ပြလိုက်ဒါအောက်ကတက်တာဆန်တယ်ပေါ့အဲဒါဆိုဒီလိုထည့်ပါแกจะเสร็จไม่ได้หรอกล่ะเออเนาะได้ล่ะทีนี้สุบาทีนี้มันน่ะแช่ชื่อได้ล่ะมันแช่ก็อาชีพแช่นอกแช่เนาะได้แช่ชื่อได้เสร็จใจไปแล้วชุดแล้วดิโลอ่ำอะดีล่ะตักมันแห่ได้ยาทาล่ะแค่นั้นไม่ใช่เนาะถ้ากูใส่ใจไปแกไปทีมาแฮชติกิตาเลยป่ะเนาะแฮชเลยมันติกิตาเลยป่ะโอเคจ้ะครับเนาะ